တမန်တရား၏အတီး နှလုံးသားထဲမှာဖရာသခင်ရဲ့နှုတ်ကပတ်တော်များ နေထိုင်မှုပုံစံ ဗျာဒိတ်လေး3 ဟေပြဲတစ်ဆက်နှစ်ဆက် ခုနှစ်သမတရား၏အတီးသလုံးအိသမတရားကိုသလုံးသွင်း၍ကောင်းသောမြေဖြစ်အောင်သမတရားမျိုးစေ့ကိုကျဲ၍သမတရားကိုပြုစုပြုထောင်ခြင်းဖြင့်အတီးကိုတီးတတ်၏မြေယာပြန်လည်ရယူခြင်းစိုးပြည့်ရန်မပြုလုပ်ရန်သမချမ်းစာပြောထားသည့်အမှန်တရားကိုရှာဖွေပါသင်စိတ်နှလုံးထဲမှထုတ်ယူကာမြေပြန်စာကောင်းသောမြေဖြစ်အောင်လုပ်ပါသစ္စာမျိုးစေ့ကိုစိုက်ပါဆောက်ရှောက်ရန်သမချမ်းစာပြောထားသည့်အမှန်တရားကိုရှာဖွေပါမြေပြန်စာကောင်းသောမြေနှင့်ပြုလုပ်ထားသောနှလုံးလေတွင်အမှန်တရား၏မျိုးစေ့ကိုစိုက်ပါစိုက်ပျိုးပါသမတရား၏အသားသမတရား၏အတီးသမတရား၏အတီးပျောချက်တိပျောချက်သွေးပြစ်ပါနိပျောချက်မလုပ်ပါနဲ့သုံးပျောချက်ထားပါတော့ပြီးပျောချက်လုပ်ပါ if project လုပ်ပါစိတ်နှလုံးထဲကတစ္ဆာတရားကိုဖယ်ထုတ်ပြီးကောင်းသောမြေဖြစ်အောင်လုပ်ပါနေထိုင်မှုပုံစံ ဗျာဒိတ်လေး3 ဟေပြဲတစ်ဆက်နှစ်ဆက် တမန်8 နာရီ10 မိနစ် ထိုကြောင့်တင်၌ယခုဆိုညစ်သောအမှုကိုနောင်တရလော့တင်ဤစိတ်နှလုံး၌ကြံစီခြင်းအပြစ်ကိုလွတ်ကောင်းလွတ်လိမ့်မည်ဖြစ်၍ဖျားသခင်ကိုတောင်းပန်လော့ တမန်15 နာရီ19 မိနစ် လေပင်ကိုညှိ၍တတ်သောအရာကိုမတရားသောမေထုံကိုကျင့်ရှောင်ရမည်ဟုသောပညတ်မှတပါအခြားသောဝင်တင်တို့၏အပေါ်၌တင်ခြင်းကတန်ရှင်းသောဝိညာဉ်တော်နှင့်ငါတို့သည်အလိုမရှိထိုအရာများကိုကျင့်ရှောင်အပ်၏ကျမ်းမာကြပါစေသောဟုရေး၍ပေးလိုက်သည် တမန်16 နာရီ30 မိနစ် ထိုသူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်လော့ယုံကြည်လျင်သင်နှင့်သင်၏အိမ်သူအိမ်သားတို့သည်ကယ်တင်ခြင်းသို့ရောက်ကြလိမ့်မည်ဟုပြောဆိုလျက် တမန်10 နာရီ30 မိနစ် ထိုကြောင့်ဆောင်းလျှောက်၍နေကြလော့ငါသည်3 နှစ်ပတ်လုံးနှင်းညံမပြတ်လူအပေါင်းတို့ကိုမျက်ရည်နှင့်တကွဆုံးမ၍နေကြောင်းကိုအောက်မေ့ကြလော့ တမန်10 နာရီ35 မိနစ် ထို့သောတင်တို့သည်လည်းအလုံးလုံး၍အားနည်းသောသူတို့ကိုမဆရမည်ကိုပင်အစွန့်အကျဲခံခြင်းအရာထက်စွန့်ကြဲခြင်းအရာသည်သာ၍မင်္ဂလာရှိသည်ဟုသခင်ယေရှုမိန့်တော်မူသောစကားတော်ကိုအောက်မေ့ရမည်ကိုပင်အရာရာ၌တင်တို့အားငါပြသပြီဟု ယောမ6 နာရီ13 မိနစ် သင်တို့၏ကိုယ်အင်္ဂါများကိုဒုစရိုက်လက်နက်ဖြစ်စေ၍အပြစ်တရားအားမဆက်ကြနှင့်တေခြင်းမှထမြောက်၍အသက်ရှင်သောသူကဲ့သို့ဖျားသခင်အားကိုဆက်ကြလော့ ယောမ7 အချိုး1 ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဖျားသခင်နှစ်သက်တော်မူဘွယ်သောလက္ခဏာနှင့်ပြည့်စုံသောရက်ကိုတင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖျားသခင်အားဆက်ကပ်ခြင်းတည်းဟူသောတင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖျားသခင်၏ဂရုဏာတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏ယောမ7 အချိုး1 သင်တို့သည်လောကီပုံသဏ္ဍာန်ကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ပွေသောအရာစုံလင်သောအရာတွေဟုသောဖျားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော့ ယောမ7 အချိုး3 သင်တို့သည်ကိုထင်သင့်သည်အတိုင်းထက်လွန်၍မထင်ဘဲဖျားသခင်သည်လူအသီးအသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုရောက်ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောကျေးဇူးတော်ကိုအမိပြုလျက်သင်တို့တွင်ရှိသမျှသောသူတို့ကိုမှာထား၏ယောမ7 အချိုး6 ထို့သို့ပေးတော်မူသောကျေးဇူးတော်အတိုင်းငါတို့သည်အသီးသီးပြားပြားသောဆုများကိုခံရသည်ဖြစ်၍ပရောဖက်အရာရှိလျင်ယုံကြည်ခြင်း၏ပမာဏကိုရသည့်အတိုင်းပရောဖက်ပြုကြကုန်အံ့ယောမ7 အချိုး9 ဓမ္မဆရာအရာရှိလျင်ဓမ္မဆရာ၏အမှုကိုဆောင်ရွက်ကြကုန်အံ့ဆုံးမောဝါဒပေးသောသူသည်ထိုအမှုကိုဆောင်ရွက်စေယောမ7 အချိုး10
နှိုးဆော်သွေးဆောင်သောသူသည်ထိုအမှုကိုဆောင်ရွက်စေအစွန်အကျဲဝေငှသောသူသည်လစ်လျူသောစိတ်နှင့်ဝေငှစေအုပ်ချုပ်သောသူသည်လုံးလုံးဝိရိယနှင့်အုပ်ချုပ်စေမစတနာခြင်းအမှုကိုပြုသောသူသည်စေတနာစိတ်နှင့်ပြုစေ ယောမ7အချိုးကို မေတ္တာစိတ်သည်လျှို့ဝှက်ခြင်းနှင့်ကင်းစေလော့စိုးညစ်သောအမှုကိုဆက်ဆုပ်ရွံ့ရှာကြလော့ကောင်းမွန်သောအမှု၌မိဝဲစည်းကပ်ကြလော့ ယောမ7နာရီ30မိနစ် ညီအကိုချစ်ချင်းအရာမှာပကတိပေါက်ပေါ်ကဲ့သို့တယောက်ကိုတယောက်စုံမက်ကြလော့ချီးမွမ်းခြင်းအရာမှာသူတစ်ပါးကိုကိုယ်ထက်ချီးမြှောက်ကြလော့ ယောမ7နာရီ7မိနစ် အားထုတ်ခြင်းအရာမှာပြင်းရည်ခြင်းမရှိဘဲလျက်စိတ်တန်းသဖြင့်သခင်ဖျား၏အလိုတော်သို့လိုက်၍အားထုတ်ကြလော့ ယောမ7နာရီ7မိနစ် မျော်လင့်လျက်ဝမ်းမြောက်ကြလော့ဆင်းရဲဒုက္ခရောက်သောအခါတီးခံကြလော့ဆုတောင်းပတနာပြုခြင်းအမှုကိုအမြဲပြုကြလော့ ယောမ7နာရီ7မိနစ် တန်ရှင်းသောသူတို့သည်ဆင်းရဲသောအခါဝေငှပေးကမ်းကြလော့အာဂန္တုတို့အားဧည့်သည်ဝတ်ကိုစ조사၍ပြုကြလော့ ယောမ7နာရီ14မိနစ် သင်တို့ကိုညှင်းဆဲသောသူတို့အဖို့မေတ္တာပို့ကြလော့ကျိန်ဆဲခြင်းကိုမပြုမေတ္တာပို့ခြင်းကိုသာပြုကြလော့ ယောမ12:15 ဝမ်းမြောက်သောသူတို့နှင့်အတူဝမ်းမြောက်ခြင်းကိုယင်ငိုကြွေးသောသူတို့နှင့်အတူငိုကြွေးခြင်းကိုယင်ပြုကြလော့ ယောမ7နာရီ16မိနစ် အချင်းချင်းစိတ်သဘောတညီတညွတ်တည်းရှိကြလော့ဂုံစည်းစိမ်ကိုငဲ့ကွက်ခြင်းမရှိကြနှင့်နှိမ့်ချသောသူတို့ကိုအပေါင်းဖော်လုပ်ကြလော့ငါသည်ပညာရှိ၏ဟုကိုမထင်ကြနှင့် ယောမ7နာရီ19မိနစ် ဘသူကိုမျှရန်တော့မမူကြနှင့်လူအပေါင်းတို့ရှေ့မှတင့်တယ်ရောက်ပတ်သောအကျင့်ကိုကြံစီကြလော့ ယောမ7နာရီ18မိနစ် သင်တို့သည်တက်နိုင်သမျှအတိုင်းလူအပေါင်းတို့နှင့်အသင့်အတင့်နေကြလော့ ယောမ7နာရီ19မိနစ် ချစ်သူတို့တစ်ပါးသည်တင်တို့ကိုပြစ်မှားလျင်ကိုယ်တိုင်ပြစ်ပြန်၍မတုံ့ကြနှင့်အမျက်တော်ကိုအခွင့်ပေးကြလော့ကျမ်းစာလာသည်ကားငါသည်အပြစ်တရားကိုစီရင်ပိုင်၏အပြစ်နှင့်အလျောက်ငါဆက်ပေးမည်ဟုထာဝရဘုရားမိန့်တော်မူ၏ ယောမ7နာရီ30မိနစ် ထိုကြောင့်တင်ဤရန်သူသည်မွတ်သိပ်လျင်လှုပ်ကြွေးလော့ရေငတ်လျင်တောက်เสียဖို့ပေးလော့ထိုတို့ပြုလျင်သူ၏ခေါင်းပေါ်၌မိခဲကိုပုံထားလိမ့်မည် ယောမ7နာရီ31မိနစ် အဆိုးအားဖြင့်အရှုံးမခံနှင့်အကောင်းအားဖြင့်အဆိုးကိုနိုင်လော့ ယောမ7အချိုးတိ အဆိုရသောမင်းအာနာဆက်၏အုပ်ဆိုးခြင်းကိုလူတိုင်းဝန်ခံစေအကြောင်းမူကားဖျားသခင်၏အခွင့်မရှိလျင်မင်းအာနာဆက်မရှိအာနာဆက်ရှိသမျှသည်ဖျားသခင်ခံထားတော်မူရာဖြစ်သည် ယောမ7အချိုး3 မင်းမူကားကောင်းသောအကျင့်ကိုကျင့်သောသူကြောက်ဖို့ဖြစ်သည်မဟုတ်မကောင်းသောအကျင့်ကိုကျင့်သောသူကြောက်ဖို့၏မင်းအာနာကိုမကြောက်ဘဲနေခြင်းသလိုကောင်းသောအကျင့်ကိုကျင့်လော့ကျင့်လျင်မင်းအာနာကြောင့်ချီးမွမ်းခြင်းကိုခံရလိမ့်မည် ယောမ7အချိုး9 ထို့ကြောင့်လူအသီးအသီးခံထိုက်သည့်အတိုင်းပေးကြလော့အခွန်ကိုခံထိုက်သောသူအားအခွန်ကိုလင်းအကောက်ကိုခံထိုက်သောသူအားအကောက်ကိုရင်းပေးကြလော့ကြောက်ထိုက်သောသူကိုကြောက်ကြလော့ယိုသေးထိုက်သောသူကိုယိုသေးကြလော့ ယောမ7အချိုး9 အကြောင်းမူကားသူ့မယားကိုမပြစ်မှားနှင့်လူအသက်ကိုမတတ်နှင့်သူ့ဥစ္စာကိုမခိုးနှင့်မမှန်သောတက်သေးကိုမခံနှင့်သူ့ဥစ္စာကိုတ
တ်မှတ်လိုခြင်းသောစိတ်မရှိစေနှင့်ဟုသောပညတ်မှစ၍အခြားသောပညတ်ရှိသမျှတို့သည်ကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောပညတ်တစ်ခု၌အပါအဝင်ဖြစ်ကြ၏ ယောမ73နာရီ7မိနစ် ညအချိန်ကုန်လူ၍နေ့အချိန်ရောက်လူသောကြောင့်ပင်ယခုအခါအိပ်ပျော်ရာမှနိုးရသောအချိန်ရောက်ခဲ့ပြီဟုငါတို့သည်တည်၍ကာလအချိန်ကိုထောက်လျက်မှောက်မိုက်၏အကျင့်ကိုပယ်ရှား၍အလင်း၏လက်နက်စုံကိုဝစ်ဆင်ဆောင်ရွက်ကြကုန်အံ့ ယောမ73နာရီ7မိနစ် ပွဲလုခြင်းရေမျိုးတောက်ကျူးခြင်းမတရားသောမေထုံ၌မိဝဲခြင်းကိလေသာညစ်ညူးခြင်းရန်တွေ့ခြင်းဂုံပြိုင်ခြင်းအမှုတို့ကိုကျင့်ဆောင်၍နေ့အချိန်၌ကဲ့သို့တင့်တယ်ရောက်ပတ်စွာကျင့်ဆောင်ပြုမူကြကုန်အံ့ ယောမ14နာရီ7မိနစ် ထိုကြောင့်ငါတို့သည်ယခုမှစ၍အချင်းချင်းမစစ်ကြောမစီရင်ဘဲနေကြကုန်အံ့ညီကိုချင်းထိမိ၍လဲเสียအခွင့်မှားယွင်းเสียအခွင့်မရှိစေမည်ကြောင်းသာ၍စီရင်ကြကုန်အံ့ ယောမ14နာရီ16မိနစ် သင်တို့သည်အခွင့်သည်အမှုမှာကဲ့ရဲ့เสียအကြောင်းမရှိစေနှင့် ယောမ15အချို့တိ တို့ဖြစ်၍အားရှိသောငါတို့သည်ကိုယ်လိုတို့မလိုက်အားနည်းသောသူတို့၏အားနည်းခြင်းကိုတီးခံရကြမည် ယောမ15အချို့တိ ထိုတို့ငါရှိသမျှသည်ကိုနှင့်ဆက်ဆိုင်သောသူ၏အကျိုးကိုထောက်၍သူ့ကိုတိဆောက်စေခြင်းငါသူ၏အလိုသို့လိုက်ကြကုန်အံ့ ယောမ15အချို့ခုနှစ် ခရစ်တော်သည်ဖျားသခင်၏ဘုန်းတော်ကိုထင်ရှားစေလျက်သင်တို့ကိုလက်ခံတော်မူသည်နည်းတူသင်တို့သည်တယောက်ကိုတယောက်လက်ခံကြလော့ ယောမ16နာရီ19မိနစ် ညီအကိုတို့သင်တို့ခံရပြီးသောဆုံးမောဝါဒနှင့်ဆန့်ကျင်ဘက်ဖြစ်သောသင်ခွဲခြင်းမှားယွင်းခြင်းအကြောင်းကိုပြုတတ်သောသူတို့ကိုမှတ်၍ရှောင်ကြလော့ဟုငါသတိပေး၏ တိပေါ်ရင်သူတနာရီ30မိနစ် ညီကိုတို့သင်တို့ရှိသမျှသည်စကားတညီတညွတ်တည်းဖြစ်၍အချင်းချင်းမကွဲပြားဘဲစိတ်တဘောတတန်တသမတ်တည်းရှိသည်နှင့်ဆေးဆက်ဆုံလင်ကြမည်အကြောင်းငါတို့သခင်ယေရှုခရစ်၏နာမတော်ကိုအမိပြု၍သင်တို့ကိုငါနှိုးဆော်တောင်းပန်ပါ၏ တိပေါ်ရင်သူ3နာရီ30မိနစ် ဖျားသခင်၏ကျေးဇူးတော်ကိုငါခံရသည်နှင့်အညီလိမ္မာသောဘိတုကာကဲ့သို့တိုက်မြစ်ကိုချပြီးအခြားသောသူသည်ထပ်ဆင့်၍တိဆောက်လေ၏တို့ရာတွင်အဘယ်သို့ထပ်ဆင့်၍တိဆောက်သည်ကိုလူတိုင်းသတိပြုပါစေ တိပေါ်ရင်သူ6နာရီ18မိနစ် မတရားသောမေထုံကိုကျင်ရှောင်ကြလော့လူပြုတတ်သောအခြားသူစရိုက်ရှိသမျှတို့သည်ကိုယ်ပြင်၌ရှိ၏မတရားသောမေထုံကိုပြုသောသူမူကားမိမိကိုယ်ကိုပင်ပြစ်မှာ၏ တိပေါ်ရင်သူ6နာရီ30မိနစ် သင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောသင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖျားသခင်၏ဂုဏ်တော်ကိုထင်ရှားစေကြလော့ တိပေါ်ရင်သူ9အချို့တိ ကောင်းတော်လဲမတရားသောမေထုံနှင့်ကင်းလွတ်မည်အကြောင်းယောက်ျားတိုင်းမိမိမယားရှိစေလော့မိန်းမတိုင်းမိမိလင်ရှိစေလော့ တိပေါ်ရင်သူ9အချို့3 ယောက်ျားသည်ဆက်ဆံခြင်းဝတ်ကိုမိမိမယားအားပြုစေလော့ထိုနည်းတူမိန်းမသည်လည်းဆက်ဆံခြင်းဝတ်ကိုမိမိလင်အားပြုစေလော့ တိပေါ်ရင်သူ9အချို့9 သို့တော်လည်းကာမဂုဏ်ကိုမချုပ်တဲနိုင်လျင်ထိမ်းများစုံဘက်ခြင်းကိုပြုကြစေကိလေသာစိတ်ပူပန်ခြင်းရှိသည့်ထက်ထိမ်းများစုံဘက်ခြင်းပြုသောတာ၍ကောင်း၏ တိပေါ်ရင်သူ9နာရီ19မိနစ် သခင်ဖျားသည်လူအသီးသီးတို့အားဝေငှတော်မူ၍ဖျားသခင်သည်လူအသီးသီးတို့ကိုခေါ်တော်မူသည်နှင့်လျော်စွာလူတိုင်းကျင့်နေစေခတ်သိမ်းသောအသင်းတော်တို့ကိုထိုသို့ငါပြည့်ညတ်၏ တိပေါ်ရင်သူ8အချို့9 သို့တော်လည်းသင်တို့အခွင့်ကိုအားနည်းသောသူတို့၌ထိမိ၍လဲเสียအကြောင်းမဖြစ်စေခြင်းငှာသတိပြုကြလော့ တ
ဒေးပေါ်ရင်သူ10နာရီ17မိနစ် ထိုကြောင့်အကျဉ်သူသည်မိမိတည်ကြည်လျက်နေသည်ဟုမိမိထင်မှတ်၏ထိုသူသည်မလဲခြင်းကသတိပြုစေ ဒေးပေါ်ရင်သူ10နာရီ14မိနစ် ထိုကြောင့်ငါချစ်သူတို့ရုပ်တို့ကိုကိုးကွယ်ခြင်းအမှုကိုကျင့်ဆောင်ကြလော့ ဒေးပေါ်ရင်သူ10နာရီ14မိနစ် ကိုယ်အကျိုးကိုအဘယ်သူမျှမရှာစေနှင့်သူ့အကျိုးကိုလူတိုင်းရှာစေ ဒေးပေါ်ရင်သူ10နာရီ15မိနစ် ဩတ္တပစိတ်ကိုထောက်ရသောကြောင့်ဈေး၌ရောင်းသမျှကိုမစစ်ကြောမမေးမြန်းဘဲစားကြလော့